အဲ့ဒီနောက်မှာတော့တရားမင်းကြီးကိုယ်တိုင်ဆင်းလာပြီးရှင်သာရိပုတ္တရာမထေရမြတ်ကြီးကိုရှိခိုးပူဇော်ကြီးညိုပါတော့တယ်။အဲ့ဒီနောက်မှာတော့မိခင်ကြီးယူဘတ်သားရီနေ့စဉ်ညတိုင်းရှိခိုးပူဇော်နေတဲ့အလွန်တရာကိုတကိုးကြီးမှလှတဲ့မဟာဗြဟ္မာမင်းကြီးကိုယ်တိုင်ဆင်းသက်လာပြီးအရှင်မြတ်ကြီးကိုဥခိုက်ပူဇော်ကြပါတော့တယ်။နတ်ဗျမဟာတွေရဲ့ကိုရောင်ကိုဝါတွေကြောင့်ငွေကန်ဆောင်တစ်ခုလုံးကနေလည်ပတ်လိုပဲထိန်လင်းနေခဲ့တာပေါ့မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေလို့ကနဦးအနေနဲ့ကျွန်တော်နှုတ်ခွန်းဆက်သလိုက်ရပါတယ်ဒီတနေ့ကျွန်တော်တင်ဆက်ပေးမှာကတော့ဗုဒ္ဓဘာသာရဲ့တမိုင်းမှာဘလို့မှခြံထားခဲ့လို့မရတဲ့သာသနာတော်အတွက်အရန်ကိုကျေးဇူးကြီးမားလာတဲ့ဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ဖွင့်ဆိုချီးမွမ်းခဲ့ရတဲ့လက်ရတော်ရန်အကတာဝကကြီးတစ်ပါးဖြစ်တဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့အကြောင်းကိုဓမ္မပဒအထကရာကျမ်းတွေအရတော်၎င်းဗိဒကစာပေအရတော်၎င်းအချက်အလက်ကျမ်းဂန်တွေကိုမှီညံ့ပြီးတော့တင်ဆက်ပေးသွားမှာမို့ကျွန်တော်ရဲ့အခုဗီဒီယိုလေးကိုအဆုံးထိကြည့်ပြီးအားပေးကြပါအောင်ခင်ဗျာလွန်ခဲ့တဲ့တည်ချေနဲ့ကဘာတသိန်းဆိုတဲ့အလွန်ကိုရှည်လျားလာတဲ့အချိန်ကာလကြီးတစ်ခုရဲ့အကြောင်းကနေပြီးစပြောကြရမှာပါအဲ့ဒီအချိန်ကလောကသုံးပါးရဲ့အထုအထိပ်ဖြစ်တဲ့အနောမတ္တတိမြတ်စွာဘုရားရှင်ပွင့်ထုံးပေါ်ပေါက်နေတဲ့အခါသမယလည်းဖြစ်ပါတယ်အဲ့ဒီခေတ်ကာလမှာတရဒနဲ့တိရိဝဒုနာဆိုတဲ့ခေမင်းနီးလာတဲ့တငယ်ချင်းနှစ်ယောက်ကရှိနေခဲ့ပါတယ်တရဒဆိုတာကတော့နောက်တစ်ချိန်မှာပညာအရာမှာဧတရရမယ်အရှင်သာရိပုတ္တရာဖြစ်လာမဲ့သူဖြစ်တယ်လို့တိရိဝဒုနာဆိုတာကလည်းတကူအရာမှာဧတရရမယ်အရှင်မဟာမောက္ကလံဖြစ်လာမဲ့အလောင်းလျာတွေပဲဖြစ်ခဲ့ကြပါတယ်တရဒဆိုတဲ့လူလင်ပြိုကအလွန်ကိုကြွယ်ဝချမ်းသာတဲ့ယဟန္တမဟာတာလအမျိုးနယ်ကနေပြီးပေါဖွားဆင်းသက်လာတဲ့သူတဦးဖြစ်တယ်လို့ဒီနေ့မှာတော့တရဒရဲ့စိတ်နှလုံးသားထဲမှာလောကီစည်းစိမ်တွေအပေါ်မှာတာယာနှစ်သက်မှုတွေကင်းမဲ့သွားပြီးတန်တရားရဲ့အဖြစ်တွေကိုမြင်ပြီးတော့ပြင်းထန်တဲ့တန်ဝေကတရားတွေကတဖွာဖွာဖြစ်ပေါ်လာခဲ့ပါတယ်အဲဒီနောက်မှာတော့ချမ်းသာကြွယ်ဝမှုတွေအားလုံးကိုစွန့်လွတ်ပြီးတော့အေးချမ်းတဲ့တောတောင်တွေစီကိုဥတီပြီးရသက်ဝစ်သွားခဲ့ပါတော့တယ်သူရဲ့တငယ်ချင်းဖြစ်သူတိရိဝဒုနာကတော့အဲ့ဒီအချိန်တုန်းကလူပေါင်းလောကမှာပဲကြံရစ်ခဲ့တာပေါ့အဲ့ဒီလိုနဲ့တော်ရရသေးကြီးကတောတောင်တွေထဲမှာတရားကျင့်ကြံနေတဲ့အချိန်ကအနောမတ္တတိမြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိနေတဲ့ကာလနဲ့တိုက်ဆိုင်နေခဲ့ပါတယ်ဒီနေ့မှာတော့တော်ရရသေးကြီးကအနောမတ္တတိဘုရားရှင်နဲ့တကွနောက်ပါယဟန်တန်ဃာတော်တွေကိုဖူးတွေးလိုက်ရတဲ့အခါမှာသူရဲ့ရင်ထဲမှာပြောပြလို့မရနိုင်လောက်အောင်ကိုပဲကြီးညိုတရားတွေကတဟုန်တို့ကိုပဲဖြစ်ပေါ်လာခဲ့ပါတော့တယ်အထူးသဖြင့်ဘုရားရှင်ရဲ့လက်ရရန်အကတာဝကကြီးတစ်ပါးဖြစ်တဲ့အရှင်နိဒပမထေရမြတ်ကြီးရဲ့အလွန်ကိုတည်ကြည်ငြိမ်သက်လှတဲ့အမူအရာတပ်ပယ်လှတဲ့အစင်တနံကိုဖူးမြင်လိုက်ရတဲ့အခါမှာတော့တရားရသေးကြီးရဲ့စိတ်အာယုံမှာအလွန်ကိုပဲအားကြကြီးညိုစိတ်တွေကဖြစ်ပေါ်လာခဲ့ပါတော့တယ်အဲဒီလိုနဲ့တရားရသေးကြီးကအလွန်ကိုမှုကြိုင်လှပတဲ့ပန်းတွေနဲ့ပြုလုပ်ထားတဲ့ပန်းထိအစုံအလင်ကိုကိုယ်တိုင်ဖန်တီးပြီးမြတ်စွာဘုရားရှင်ရဲ့ဦးခေါင်းတော်ထက်မှမိုးကာပြီးတော့အလွန်တရာရိုသေကိုင်းရှိန်စွာနဲ့ကိုပဲပူဇော်ပသခဲ့ပါတော့တယ်။ပဝန်းကျင်တစ်ခုလုံးမှာလည်းပန်းတွေရဲ့မှုရနံတွေကတင်းပြတ်နေပြီးကြည်နူးပွေရာအတိတ်ကိုဖြစ်နေခဲ့တာပေါ့။အဲဒီနောက်မှာတော့ဘုရားရှင်နဲ့တကွတန်ဃာတော်တွေကိုအရသာရှိလာတဲ့စုံခဲပွဲတွေနဲ့လှုပ်ကြွေးပြုစုပြီးတဲ့အခါမှာတရားရသေးကြီးကဘုရားရှင်ရဲ့ရှေ့မှောက်မှာရိုသေစွာဒူးတုတ်ခါစားပြီးတော့အခုလိုမျိုးအာပါတရားကိုပဲစိတ်အားထက်သန်စွာနဲ့စုတောင်းလိုက်ပါတော့တယ်။အိုးဖုံးတော်ကြီးမြတ်လာတော်မြတ်စွာဘုရားတပည့်တော်သည်ယခုကဲ့သို့ပန်းထီကိုလှူဒန်းရသောကောင်းမှုဘုရားရှင်ရဲ့တပညုတဉာဏ်တော်ကိုချီးကျူးပူဇော်ရသောကောင်းမှုဘုရားရှင်အမှုရှိတဲ့တန်ဃာတော်တွေကိုလှုပ်ကြွေးပြုစုရတဲ့ကောင်းမှုဤကုသိုလ်တို့ကြောင့်နောင်ပွင့်တော်မူမဲ့ဘုရားရှင်တဆူဆူရဲ့သာသနာတော်မှာအခုဘုရားရှင်ဤလက်ရရန်အရှင်နိဒပမထေရမြတ်ကြီးကဲ့သို့ပဲမြတ်စွာဘုရားရှင်ဤလက်ရရန်အကတာဝကကြီးဖြစ်ရပါလို့ဤဖျားဆိုပြီးတော့ဇတိမွေးခြင်းထဝယ်တောင်းစုတစ်ခုကိုစုတောင်းလိုက်ပါတော့တယ်အဲဒီလိုမျိုးဇတိမွေးခြင်းထဝယ်စုတောင်းတန်ကြီးအဆုံးမှာတော့အနောမတ္တတိမြတ်စွာဘုရားရှင်ကတရားရသေးကြီးရဲ့အနာဂတ်ကိုစင်ကြင်ကြည့်ရှုတော်မူလိုက်ပြီးတော့အခုလိုမျိုးဂျိုသားငြိမ်ချောင်းလှတဲ့အတန်တော်နဲ့ဗျာဒိတ်စကားတစ်ခုကို
မျိုးကြားတော်မူလိုက်ပါတော့တယ်။ချက်သားရသေးဤကဘာမဆ၍ရည်တွက်တော့တတင်ချင်းနှင့်ကဘာတသိန်းလုံမြောက်တဲ့အခါမှာဗဒ္ဒကဘာ၌ဖျားသုံးစုနောက်မှဂေါတမအမည်ရှိတဲ့မြတ်စွာဘုရားရှင်ပွင့်တော်မူလိမ့်မည်။အဲ့ဒီအခါကာလမှာသင်ကတာဝကပါမီတို့၏အထုအထိပ်သို့ရောက်ရှိပြီးဒါရိပုတ္တရာဆိုတဲ့အမည်နဲ့တရားစစ်သူကြီးဓမ္မတေနာပတိအဖြစ်မြတ်စွာဘုရားရှင်၏လက်ရရန်အကတာဝကကြီးဖြစ်ပေလက်တံဆိုပြီးတော့ဗျာဒိတ်စကားမိန်ကြားတော်မူလိုက်ပါတော့တယ်။အဲ့ဒီလိုမျိုးဘုရားရှင်ရဲ့နှုတ်ကပတ်တော်ဗျာဒိတ်စကားကိုကြားနာလိုက်ရတဲ့တေရရသေးကြီးရဲ့စိတ်နှလုံးသားထဲမှာတော့နောက်တစ်ချိန်မှာလက်ရရန်အကတာဝကကြီးဖြစ်ရတော့မယ်ဆိုတဲ့အသည့်နဲ့အတူအတိုင်းမသိတဲ့ဝမ်းမြောက်ကြည်နူးခြင်းပီတိတွေကတကူလုံးကိုလွှမ်းခြုံသွားခဲ့ပါတော့တယ်။အဲ့ဒီလိုနဲ့အချိန်ကာလတွေတရွေ့ရွေ့ကုန်လွန်လာလိုက်တာနောက်ဆုံးမှာတော့ဂေါတမမြတ်စွာဘုရားရှင်ပွင့်ထုံးပေါ်ပေါက်လာမဲ့ဗဒ္ဒကဘာကြီးကိုရောက်ရှိလို့လာခဲ့ပါပြီ။အဲ့ဒီအချိန်ကာလမှာမကရတိုင်းရဲ့မြို့တော်ဖြစ်တဲ့စီကတိုက်မဲ့လာတဲ့ရာဇဂိုပြည်ကြီးရဲ့အနီးအနားမှာဥပဒိတ်တာဆိုတဲ့ရွာကြီးတစ်ရွာကတည်ရှိနေခဲ့ပါတယ်။အဲ့ဒီရွာကြီးကတာယာပြောကြွယ်ယုံသားမကတဘာဝအလှတရားတွေနဲ့ပါပြည့်စုံနေတဲ့အေဂျင့်လှတဲ့နေရာလေးတစ်ခုဆိုရင်လည်းမမှားပါဘူး။အဲ့ဒီဥပဒိတ်တာရွာကြီးကိုအုပ်ချုပ်တဲ့တကြီးဆိုတာကအလွန်ကိုကြွယ်ဝချမ်းသာပြီးတော့အမတန်ကိုမှအာနာဆက်ကြီးမားတဲ့ဝန်ကနာဆိုတဲ့ပုံနာကြီးတူပါပဲ။သူ့ရဲ့ဇနီးတဲ့ကတော့ရုပ်စင်းအင်ကလှပတင့်တယ်လွန်းလို့ယူပတာကြီးဆိုပြီးအမိတွင်နဲ့ပုံလေးမကြီးတူပဲဖြစ်နေခဲ့ပါတယ်။သူတို့ဇနီးမောင်နှံကရွာသူရွာသားတွေရဲ့ကြီးညိုလေးစားမှုကိုခံရတဲ့အထက်တန်းလွှာဗျဟနမျိုးနွယ်အစစ်မှန်တွေပဲဖြစ်ကြပါတယ်။ဒါယာကြီးနူးပဲကောင်းတဲ့နေ့တစ်နေ့မှာတော့ယူပတာကြီးပုံလေးမကြီးကဆွေရောင်ဝင်းလက်နေတဲ့အလွန်ကိုချစ်စရာကောင်းလှတဲ့တာယတနာလေးတစ်ပါးကိုဖွားမြင်ခဲ့ပါတော့တယ်။တထေးကြီးရဲ့အိမ်တော်တစ်ခုလုံးမှာလဲဆွေမျိုးမိတ်တင်ကဟတွေရွာသူရွာသားတွေရဲ့ဝမ်းမြောက်ဝမ်းသာကွန်ပျူစကားတန်တွေပျော်ရွှင်ရင်မောတန်တွေနဲ့ဖုံးလွှမ်းနေခဲ့တာပေါ့။အဲ့ဒီသားငယ်လေးဆိုတာကအတိတ်ဘဝကအနောမတတိဖျားရှင်ထံမှာဆူတောင်းပန်ဆိုခဲ့တဲ့တရဒရသေးကြီးလောင်းလျာလေးပဲဖြစ်ပါတယ်။ရွာတကြီးဖြစ်တဲ့ဝန်ကနာပုံနာကြီးရဲ့အိမ်တော်မှာမွေးဖွားလာတဲ့အကြီးဆုံးသားဦးယတနာလေးဖြစ်တာကြောင့်ရွာရဲ့နာမည်ကိုအစွဲပြုပြီးဥပဒိတ်တာလူလင်ဆိုပြီးတော့ဂုံယူဝင်ကြောစွာနဲ့အမည်ပေးခဲ့ကြတာပေါ့။ဒါအပြင်ဘေခင်ဖြစ်သူယူပတာကြီးပုံနေမကြီးကိုအလွန်ချစ်ခင်မြတ်လို့ကြတဲ့ဆွေမျိုးတွေကတော့မိခင်ရဲ့နာမည်ကိုအစွဲပြုပြီးတာကြီးရဲ့သားတာရိပုတ္တရာဆိုပြီးတော့လဲချစ်စနိုးနဲ့ခေါ်ဝေါ်ခဲ့ကြပါသေးတယ်။အဲဒီလိုမျိုးဥပဒိတာလူလင်လေးမှာသူတယောက်ထက်အထီးကျန်နေခဲ့တာတော့မဟုတ်ပါဘူး။သူရဲ့နောက်မှာညီအကိုမောင်နှမတွေဆိုတာကလည်းအများကြီးထပ်ပြီးတော့မွေးဖွားလာခဲ့ပါသေးတယ်။ညီတော်၃ယောက်ဖြစ်တဲ့ဇုံနဥပဒေနာနဲ့ယေဝတာဆိုတဲ့ညီအကို၃ယောက်ရှိသလိုနမတော်၃ယောက်ဖြစ်တဲ့ဇာလာဥပဇာလာနဲ့တိတုပဇာလာဆိုပြီးတော့ညီမ၃ယောက်ကလည်းရှိနေခဲ့ပါတယ်။အဲဒီလိုမျိုးစုစုပေါင်းမောင်နှမ9ယောက်တိရှိလာတဲ့ကြီးကျယ်ခမ်းနားလှတဲ့မိသားစုကြီးတစ်ခုဖြစ်လာခဲ့တာပေါ့။အဲဒီမောင်နှမ9ယောက်စလုံးကနောက်တစ်ချိန်မှာမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာယဟန္တာကြီးသာဖြစ်လာကြမဲ့သူတွေကြီးပါပဲ။အဲဒီလိုနဲ့ဥပဒေတာလူလင်လေးကရွှေစုံကပ်ပြီးမွေးလာတယ်ဆိုတဲ့စကားလိုပဲမကြောက်မကြမတောင့်မတရတဲ့အဆုံးမရှိတဲ့စည်းစိမ်ချမ်းသာတွေရဲ့အလယ်မှာမိဘညီကိုမောင်နှမတွေရဲ့နှွေးထွေးတဲ့အချစ်တွေနဲ့အတူတူပျော်ရွှင်စွာပဲကြီးပင်လာခဲ့ပါတော့တယ်။ဥပဒေတာလူလင်လေးကြီးပင်လာတဲ့အချိန်မှာတော့သူ့ဘဝအတွက်ရေးပါဆုံးတဲ့အချစ်ခင်ရဆုံးတငယ်ချင်းတဦးကရှိလာခဲ့ပါတော့တယ်။သူကတော့ယောနီကျုပ်ဆက်ကကောလိတယောတကြီးရဲ့သားလေးကောလိတပဲဖြစ်နေခဲ့ပါတယ်။သူကတော့နောက်တစ်ချိန်မှာတကိုးအရာမှာဧတတက်ရမယ်အရှင်မဟာမောက္ကလန်အလောင်းလျာပါပဲ။သူတို့နှစ်ဦးစလုံးကအတိတ်ဘဝကလေးကရေဆက်ပါလာခဲ့ကြတဲ့သူတွေဆိုတော့ငယ်ငယ်လေးတွေကကိုခွဲခြားလို့မရအောင်ကိုပဲချစ်ခင်ရင်းနှီးခဲ့ကြပါတယ်။အရွယ်ရောက်လာတဲ့အခါမှာလဲပညာရက်တွေကိုအတူတူသင်ကြားခဲ့ကြပြီးသူတို့နှစ်ယောက်စလုံးကဉာဏ်ပညာအလွန်ထက်မြက်ကြတဲ့သူတွေဆိုတော့ခေတ်အခါအလိုက်အတတ်ပညာမှန်သမျှကိုဆရာတွေကအံ့ဩရလောက်အောင်ကိုပဲခဏလေးအတွင်းမှာအကုန်အစင်ကိုတက်မြောက်ခဲ့ကြပါတယ်။သူတို့သွားလာတဲ့အခါတိုင်းမှာလဲနောက်ပါအချွေအရန်
လူလင်900စီကအမြဲတမ်းပါလာတတ်တာကြောင့်မတ်တမကြည့်ရင်တော့မင်းသားလေးတွေလိုပါပဲအဲ့ဒီလိုနဲ့တနေ့မှာတော့ရဲစကြိုပြည်ကြီးမှာကြီးကျယ်ခမ်းနားလာတဲ့တောင်ထိပ်ပွဲသဘင်ကြီးကိုအလွန်ခမ်းနားကြီးကျယ်စွာနဲ့ကျင်းပခဲ့ကြပါတယ်အဲ့ဒီပွဲတော်ကြီးဆိုတာကလူတွေတောင်းတဲ့ဒိန်းနဲ့ချီပြီးစီကတိုက်မိုက်နေသလိုကာခုံတီဆိုတန်တွေပျော်ရွှင်ရေမောတန်တွေနဲ့ဘဝင်းချင်းတစ်ခုလုံးစူညံဖုံးလွှမ်းနေတဲ့ပွဲကြီးတစ်ခုဆိုရင်လည်းမမှားပါဘူးဥပဒေသားနဲ့ကောလီတာတို့တငယ်ချင်းနှစ်ယောက်ကလည်းသူတို့ရဲ့အချွေအရန်တွေနဲ့အတူဒီတန်ပြင်ဆင်ထားတဲ့အထူးနေရာကနေပြီးပွဲတော်ကြီးကိုကြည့်ရှုခံစားနေခဲ့ကြပါတယ်ပထမပိုင်းမှာတော့ပွဲကြီးရင်ရဲစရာရှိတာရဲပျော်စရာရှိတာပျော်ခဲ့ကြပေမဲ့ရုတ်တရက်ဆိုသလိုပဲဥပဒေသားရဲ့စိတ်ထဲမှာလေးနက်ကြီးမားလာတဲ့အတီတရားတစ်ခုကဝင်ရောက်လာခဲ့ပါတယ်ပျော်ရွှင်မြူးတူနေကြတဲ့အောက်ခြေကလူအုပ်ကြီးကိုငေးကြည့်ရင်အခုလိုမျိုးတဲတဲလှုပ်ပျော်ပါနေကြတဲ့အဲ့ဒီလူတွေအားလုံးကနောက်ထပ်နှစ်တရာတော့မကြခင်မှာပဲတယောက်မကြံကိုပဲတေမင်းရဲ့လက်အောက်ကိုရောက်သွားကြရမှာပါလားဆိုတဲ့အတွေးနဲ့အတူပြင်းထန်လှတဲ့ထိတ်လန့်ခြင်းတံဝေကတရားတွေကရင်ထဲမှာစောင့်တက်လာခဲ့ပါတော့တယ်အဲ့ဒီလိုမျိုးဒေတက်တဲ့သဘောတရားကြီးကိုတွေးမိပြီးတော့သူ့ရဲ့မျက်နှာပေါ်ကပျော်ရွှင်မှုတွေကလည်းချက်ချင်းဆိုသလိုပဲပျောက်ကွယ်သွားခဲ့ပါတယ်သူ့ရဲ့ဘေးကတငချင်းဖြစ်သူကောလီတာကိုလှမ်းကြည့်လိုက်တဲ့အခါမှာလဲကောလီတာရဲ့မျက်နှာကလည်းပျော်ရွှင်ခြင်းတွေကင်းမဲ့နေပြီးလေးနက်စွာနဲ့တစုံတရာကိုတွေဝင်ငေးမောနေခဲ့တာကိုတွေ့မြင်လိုက်ရပါတယ်တကယ်တော့ကောလီတာရဲ့စိတ်ထဲမှာကလည်းဥပဒိတ်လိုမျိုးပဲဒီချင်းတရားကိုတွေးမိပြီးတော့တန်ဝေကတွေရနေခဲ့တာပါသူတို့နှစ်ယောက်စလုံးရင်ဖွင့်တိုင်မကြည့်လိုက်တဲ့အခါမှာတော့နှစ်ယောက်စလုံးရဲ့ခံစားချက်နဲ့စိတ်ကူးကတထက်ထဲလိုပဲကြာနေခဲ့ပါတယ်ဒီလိုမျိုးတည်ခြင်းတရားရှိနေခဲ့ရင်မတရားအနိုင်တရားဆိုတာကလည်းကျင်းတည်ရှိရလိမ့်မယ်အဲ့ဒီမတရားတရားထုကိုငါတို့အတူတူရှာဖွေကြရအောင်ဆိုပြီးခိုင်မာလှတဲ့ဆုံးဖြတ်ချက်ကိုကိုစီချမှတ်လိုက်ကြပါတော့တယ်အဲ့ဒီနောက်မှာတော့သူတို့နှစ်ဦးစလုံးကမရေမတွက်နိုင်တဲ့စီးချိန်ချမ်းသာတွေကိုချက်ချင်းပဲဆွန့်လွှတ်လိုက်ပြီးနောက်ပါလူလင်တွေနဲ့အတူတောထွက်ရဟန်းပြုခဲ့ကြပါတော့တယ်အဲ့ဒီခေတ်ကအလွန်နာမည်ကြီးနေတဲ့ဒိန်စီဆိုတဲ့ဆရာကြီးဆိုသူထံမှာတောရောက်ပြီးတော့တပည့်ခံပြီးတရားရှာခဲ့ကြပါတယ်ဒါပေမဲ့သူတို့နှစ်ယောက်ရဲ့ပါရမီရင့်တန်လှတဲ့ဉာဏ်ပညာကြီးမားမှုကြောင့်ဆရာကြီးသင်ပေးတဲ့ပညာရက်တွေအားလုံးကိုရပ်ပိုင်းအတွင်းမှာပဲကုံစင်အောင်လို့တက်မြောက်သွားခဲ့ပါတော့တယ်အဲဒီလိုမျိုးအကုန်လုံးတက်မြောက်သွားတဲ့အခါမှာတော့ငါတို့လိုချင်တဲ့မတရားအမြိုက်တရားနိဗ္ဗာန်ဆိုတာကဒါတွေမဟုတ်ဘူးဒီတရားတွေကတန်တရားကလွတ်မြောက်မဲ့တရားအစစ်မှမဟုတ်ဘူးအဲဒီလိုမျိုးချက်ချင်းလိုပဲသိနာလေလိုက်ကြပါတော့တယ်အဲဒီလိုနဲ့သူတို့နှစ်ယောက်ကတရားအစစ်ကိုဆက်လက်ရှာဖွေဖို့ဆုံးဖြတ်ခဲ့ကြပြီးအတူတူသွားပြီးတော့ရှာဖွေတာထက်ခွဲပြီးတော့ရှာဖွေရင်ပို့ပြီးတော့လင်းလင်းမြဲမြဲတွေ့နိုင်မယ်ဆိုတဲ့အယူအဆနဲ့လမ်းခွဲပြီးရှာဖွေဖို့အတွက်ကိုသဘောတူခဲ့ကြပါတယ်အဲဒီလိုမခွဲခွာခင်လေးမှာတန်ရောစဉ်ကြီးမားလာတဲ့တငယ်ချင်းနှစ်ယောက်ကအလွန်ကိုလေးနက်လာတဲ့ဂတိကဝတ်တစ်ခုကိုပြုလုပ်ခဲ့ကြပါတယ်ချစ်တော်တငယ်ချင်းငါတို့နှစ်ယောက်ထဲကတရားသူကိုဘသူပဲအရင်တွေ့ကြံတဲ့သူကိုချက်ချင်းလာရောက်ပြီးတော့ပြန်လဲဟောပြရမယ်အတိပေးရမယ်ဆိုတဲ့မေတ္တာဖွဲ့ထားတဲ့ဂတိစကားလေးကိုဆိုပြီးတရားစစ်တရားမှန်ကိုရှာဖွေဖို့အတွက်တယောက်တလန်းစီကိုလန်းကိုခိုင်မာတဲ့ခြေလမ်းတွေနဲ့ရှောက်လှမ်းသွားခဲ့ကြပါတော့တယ်အဲ့ဒီလိုနဲ့တရားစစ်မှန်ကိုရှာဖွေဖို့လမ်းခွထွက်လာခဲ့ကြတဲ့အချိန်မှာတာယာလှတဲ့မနက်ခင်းတစ်ခုမှာဥပဒေသားလူလင်ကရစကြိုပြည်ရဲ့လမ်းမထက်မှာလမ်းလျှောက်လာခြင်းမြင်ကွင်းတစ်ခုကိုအမှတ်မတင်ဖူးတွေးလိုက်ရပါတယ်အဲ့ဒီမြင်ကွင်းကတော့ရွာလမ်းမထက်မှာစွန့်ကန်ကြော့နေတဲ့ယဟန်တစ်ပါးရဲ့ပုံရိပ်ပါပဲအဲ့ဒီယဟန်ကတခြားသူတော့မဟုတ်ပါဘူးမြတ်စွာဘုရားရှင်ရဲ့တရားဥကိုနာယူခွင့်ရခဲ့တဲ့ပင်စဝဂီ၅ပါးတဲ့ကတပါးအပါဝင်ဖြစ်တဲ့အရှင်အတ္တဇိမထေရမြတ်ကြီးပဲဖြစ်နေခဲ့ပါတယ်အရှင်အတ္တဇိရဲ့အလွန်ကိုတည်ငြိမ်အေးချမ်းလာတဲ့အိန္ဒြေဖြင်းချင်းတာယာလှပတဲ့ခြေလမ်းတွေနဲ့တပ်ပယ်လှတဲ့အမူအရာတွေကိုမြင်လိုက်ရတဲ့အခါမှာဥပဒေသားရဲ့ပူလောင်နေတဲ့ရင်ထဲမှာရေအေးအေးလေးပဖြန်းလိုက်တယ်လို့မျိုးရုတ်တရက်ကိုပဲအေးချမ်းသွားခဲ့ပါတယ်။ဒီလိုမျိုးတည်ငြိမ်တဲ့အမူအရာအေးချမ်းတဲ့မျက်နှာထားရှိတဲ့သူကတမန်ပုဂ္ဂိုလ်တော့ဘ
လို့မှမဖြစ်နိုင်ဘူးလောကမှာယဟန္တာဆိုတာရှိရင်ဒီအရှင်မြတ်ကြီးကယဟန္တာပဲဖြစ်လိမ့်မယ်ဆိုပြီးအဲ့ဒီလိုမျိုးတွေးမိပြီးတော့ရင်ထဲမှာလှိုက်လိုက်လဲလဲကြီးညိုစိတ်တွေကတဖွာဖွာပေါ်ပေါက်လာခဲ့တာပေါ့ဒါပေမဲ့အရှင်မြတ်ဆုံးခံနေတဲ့အချိန်မှာအနှောက်အယှက်မပေးချင်တာကြောင့်နောက်ကနေပြီးတိတ်တဆိတ်ပဲယူသေးစွာလိုက်ပါသွားခဲ့ပါတယ်ဆုံဖုံပေးပြီးလို့တစ်ပင်ရိပ်အောက်မှာအနားယူနေတဲ့အချိန်ရောက်မှဥပဒိတကအရှင်မြတ်ရဲ့အနီးကိုချင်းကပ်သွားခဲ့ပြီးယူသေးစွာအယုသေးပေးပြီးတော့ရှင်ဖျားရဲ့မျက်နှာတော်ကအလွန်ကိုကြည်လင်အေးချမ်းလှပါလားဖျားအရှင်ဖျားရဲ့ဆရာကဘယ်သူပါလဲဘုဒ္ဓရဲ့တရားကိုအရှင်ဖျားကနှစ်သက်မြတ်နိုးပါသလဲဆိုပြီးယူသေးစွာနဲ့မေးလျှောက်လိုက်ပါတော့တယ်အဲ့ဒီအခါမှာအရှင်အတ္တဇီကအလွန်ကိုနှိမ့်ချတဲ့အမူအရာနဲ့ငါကယဟန်တလေးတစ်ပါးပါမြတ်စွာဘုရားရှင်ရဲ့တရားတော်တွေကိုကြဲကြဲပြန့်ပြန့်မဟောတတ်သေးပါဘူးအချင်းချုပ်လောက်ပဲဟောပြနိုင်မယ်ဆိုပြီးအဲ့ဒီလိုမျိုးပြန်လဲမိန်ကြလိုက်ပါတယ်ဥပဒေတာကလည်းအလွန်ကိုတရားလူချင်းနေတဲ့သူပြရှင်ဖျားအချင်းချုပ်တာဟောပါဖျားစကလုံးတွေအများကြီးထက်အနှစ်သာရကသာအဓိကပါဆိုပြီးတော့ပြန်လဲလျှောက်ထားလိုက်ပါတယ်အဲ့ဒီအခါမှာအရှင်အတ္တဇီကငြိမ်ညောင်းလှတဲ့အတန်တော်နဲ့ရေဓမာဟေတုပဘဝဆိုပြီးအစကြည့်တဲ့အကြောင်းကြောင့်ဖြစ်ပေါ်လာတဲ့တရားတွေရဲ့အကြောင်းရင်းနဲ့ခြုံငင်းရာကိုမြတ်စွာဘုရားရှင်ဟောတော်မူပါတယ်ဆိုတဲ့အဲ့ဒီလိုမျိုးအစကြည့်တဲ့ဂါထာလေးကိုရွတ်ဆိုဟောပြလိုက်ပါတော့တယ်။ဩဇရာကောင်းလွန်းတာကပါရမီရင့်တန်နေပြီဖြစ်တဲ့ဥပဒေတာကအဲ့ဒီဂါထာလေးကိုကြားနာလိုက်ရရုံနဲ့တင်အမောင်တူကြီးကိုခွင်းပြီးတော့အလင်းရောင်လင်းလက်သွားသလိုမျိုးခန္ဓာကိုယ်တစ်ခုလုံးချက်တီးမွေးညင်းနေထသွားပြီးတော့သောတပန်အကြီးရာအဖြစ်ကိုချက်ချင်းလိုပဲရောက်ရှိသွားခဲ့ပါတော့တယ်။သူရှာနေတဲ့မတရားအမြတ်တရားကိုတွေ့ပြီးဆိုတဲ့အသိနဲ့အတူသူ့ရဲ့မျက်နှာကလာမင်းကြီးတစ်ခုလိုမျိုးဝင်းပလင်းလက်သွားခဲ့ပါတော့တယ်။အရှင်အတ္တစီကနေပြီးရေဓမာဆိုတဲ့ဂါထာလေးကိုနာကြပြီးတော့သောတပန်တီသွားတဲ့ဥပဒိတပရပိုက်ကြီးကသူ့ရဲ့တငယ်ချင်းကောလီတာစီကိုဝန္တာအာရကိုပဲပြန်လာခဲ့ပါတော့တယ်။ကောလီတာကိုလည်းအဲ့ဒီဂါထာလေးကိုပဲပြန်ပြီးတော့ဟောပြလိုက်တဲ့အခါမှာကောလီတာပရပိုက်ကြီးကလည်းသောတပန်တီသွားခဲ့ပါတော့တယ်။တရားအစစ်မှန်ကိုတွေ့ရှိသွားကြတဲ့ပရပိုက်တငယ်ချင်းနှစ်ယောက်ကအတိုင်းမသိဝမ်းမြောက်ဝမ်းသာဖြစ်သွားကြပြီးတော့အဲ့ဒါနဲ့သူတို့ကငါတို့ရဲ့ဆရာဟောင်းတိန်စီဆရာကြီးကိုလည်းဒီတရားထုအကြောင်းကိုသွားပြီးတော့ပြောပြကြမယ်။ပြီးရင်မြတ်စွာဘုရားရှင်စီကိုငါတို့အတူတူသွားကြမယ်ဆိုတဲ့မေတ္တာစိတ်နဲ့ဆရာကြီးစီကိုအရင်ဆုံးသွားရောက်ပြီးတော့အကျိုးအကြောင်းပြောပြပြီးတော့ခေါ်ယူကြပါသေးတယ်။ဒါပေမဲ့တိန်စီဆရာကြီးကတော့ငါကအိုးကြီးဖြစ်နေပြီ။အိုးငယ်လေးတွေစီကနေပြီးတော့ရေမခံနိုင်ဘူး။ငါမှတပည့်တွေအများကြီးရှိတယ်။ငါမလိုက်နိုင်ဘူးဆိုပြီးတော့မာနတရားနဲ့ညင်းပယ်လိုက်ပါတော့တယ်။အဲ့ဒီနောက်ပိုင်းဆရာကြီးကတော့သူတို့ထွက်သွားပြီးမှရင်ခွဲနာကြပြီးသွေးအံရှာခဲ့တယ်လို့ကျမ်းဂန်တွေကဆိုကြပါတယ်။အဲဒီလိုနဲ့ဥပဒေတာနဲ့ကောလီတာတို့ကသူတို့ရဲ့တပည့်နောက်ပါဗရပိုက်250ကိုခေါ်ဆောင်ပြီးတော့မြတ်စွာဘုရားရှင်တရင်သုံးကင်းဝတ်စံပေတော်မူရာဝေလူဝင်ကျောင်းတော်ကြီးစီကိုကြီးညိုတရားတရားထက်တန်စွာနဲ့တကြွတဲ့ခြေလမ်းတွေနဲ့ထွက်ခွာလာခဲ့ကြပါတော့တယ်။အဲ့ဒီအချိန်မှာဝေလူဝင်ကျောင်းတော်မှာမြတ်စွာဘုရားရှင်ကပရိသတ်၄ပါးကိုတရားဟောပြနေတဲ့အချိန်ဖြစ်နေခဲ့ပါတယ်။ခလန်းလန်းကနေပြီးတန်းစီပြီးကြွလာကြတဲ့ပရပိုက်200ကျော်ကိုမြတ်စွာဘုရားရှင်ကလှမ်းမြင်တော်မူတဲ့အခါမှာယဟန်တော်တွေကိုအခုလိုမျိုးကြိုတင်မိန်ကြားတော်မူလိုက်ပါတယ်။ချက်သားယဟန်တို့ဟိုရှိမှလာနေတဲ့ဥပဒေတာနဲ့ကောလီတာဆိုတဲ့ပရပိုက်2ဦးဟာမကြခင်မှာငါဘုရားရဲ့အမျက်ဆုံးအထူးကြုံဆုံးသောအဂတာဝကအဆုံးဖြစ်လာကြလိမ့်မယ်ဆိုပြီးတော့ကြိုတင်မိန်ကြားလိုက်ပါတယ်။ဘုရားရှင်ရဲ့ရှေ့မောက်ကိုရောက်တဲ့အခါမှာတော့ဥပဒေတာနဲ့ကောလီတာတို့ဦးဆောင်တဲ့ပရပိုက်အဖွဲ့ကြီးကမြတ်စွာဘုရားရှင်ကိုအလွန်ကိုယိုသေးကိုင်းဆိုင်စွာနဲ့ဖူးမြော်ကြော့လိုက်ကြပါတော့တယ်။အဲဒီနောက်မှာတော့ဘုန်းတော်ကြီးလာတော့အရှင်မြတ်စွာဘုရားတပည့်တော်တို့ကိုယဟန်အဖြစ်ခွင့်ပြုတော်မူပါဘုရားဆိုပြီးတောင်းပန်လျှောက်ထားလိုက်ကြပါတယ်။မြတ်စွာဘုရားရှင်ကလည်းသူတို့တငယ်ချင်း2ယောက်နဲ့နောက်ပေါ်ပေးသက်တွေရဲ့အတိတ်ဘဝကဖြည့်ဆည်းခဲ့တဲ့ပါရမီတွေကိုစင်ကြင်သိမြင်တော်မူပြီး
အေဟိဘိက္ခုဟုအစချီပြီးတော့ယဟန်လာလော့တရားကိုကောင်းစွာဟောအပ်ပြီးဆင်းရဲငြိမ်းဖို့ရန်မြတ်သောအကျင့်ကိုကျင့်ကြလော့ဆိုပြီးညာလက်တော်ကိုစံတန်းပြီးတော့မေတ္တာအပြည့်နဲ့ခေါ်တော်မူလိုက်ပါတော့တယ်ဘုရားရှင်ရဲ့အဲ့ဒီအေဟိဘိက္ခုဆိုတဲ့နှုတ်ကပတ်တော်အဆုံးမှာတော့အံ့ဩကြည်ညိုပွဲကောင်းလွန်လှစွာပဲသူတို့ဝတ်ဆင်ထားတဲ့ပရပိုက်အတွင်အပြင်ရသေးအဝတ်အစားသပင်မုတ်စိတ်တွေကချက်ချင်းဆိုသလိုအလိုအလျောက်ကိုကွယ်ပြောက်သွားခဲ့ပြီးသူတို့ရဲ့ခန္ဓာကိုယ်ထက်မှစံချပြီးသားတပိတ်ကိုလွယ်လျက်သားဖန်ရည်ဆွန်းထားတဲ့အဝါရောင်သင်္ကန်းကိုတက်ရက်စွာဝတ်ယုံထားတဲ့ဝါတော်60ရာပြီးသားမထေကြီးတွေလိုမျိုးကြည်ညိုပွဲရယဟန်အစစ်မှန်ကြီးများအဖြစ်ကိုအံ့ဩပွဲကောင်းလာစွာပဲပြောင်းလဲရောက်ရှိသွားကြပါတော့တယ်အဲဒီလိုနဲ့တန်တရားတကွေးကစူတောင်းခဲ့တဲ့အတိုင်းမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာတန်ဖို့မဖြတ်နိုင်တဲ့ယဟန်အဖြစ်ကိုဂုဏ်ယူဝင်ကြောစွာနဲ့ခံယူရရှိသွားခဲ့ကြပါတော့တယ်အေဟိဘိက္ခုခေါ်တော်မူခြင်းကိုခံယူပြီးတော့ယဟန်အဖြစ်ကိုရောက်ရှိသွားတဲ့ရှင်သာရိပုတ္တရာကမြတ်စွာဘုရားရှင်ရဲ့အနီးမှာပဲတရားကျင့်ကြံအားထုတ်နေခဲ့တာယဟန်ပြုပြီးလို့15ရက်မြောက်နေ့ကိုရောက်ရှိလာခဲ့ပါတယ်အဲ့ဒီနေ့ကတော့ရာသီဥတုတာယာအေးချမ်းလှတဲ့တပူရဲလာပြည့်နေပါပဲနေရာကတော့ရစကြိုပြည်အနီးမှာရှိတဲ့တောင်တုံအပေါ်မှာရှိတဲ့တဘာဝအလှတရားတွေနဲ့ပြည့်စုံနေတဲ့ဒုက္ခယခတာလို့ခေါ်တဲ့ဝတ္တုလှိုင်ကူတော်ထဲမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့တကွယဟန်တန်ဃာတော်အပေါင်းတရင်သုံးနေခဲ့ပါတယ်အဲ့ဒီအချိန်မှာလှိုင်ကူတော်စီကိုမမျော်လင့်တဲ့ဧည့်သည်တယောက်ကရောက်ရှိလာခဲ့ပါတော့တယ်သူကတော့တခြားသူတွေမဟုတ်ပါဘူးစာပေကျမ်းဂန်တွေအရအရှင်သာရိပုတ္တရာရဲ့ဦးလေးရင်းဖြစ်သူဒီကနခါအမည်ရှိတဲ့ပရပိုက်ကြီးတူပဲဖြစ်နေခဲ့ပါတယ်သူရဲ့ရည်ရွယ်ချက်ကတော့သူရဲ့ဆွေမျိုးဖြစ်သူဥပဒိတ်တာဆိုတာကအမတန်ကိုဉာဏ်ပညာကြီးမားလာတဲ့သူဆိုပြီးတော့သူကတည်ထားခဲ့တာပါဒါပေမဲ့အဲ့ဒီဉာဏ်ပညာကြီးမားလာတဲ့ဥပဒိတ်တာကပရပိုက်ဘဝကနေပြီးအခုယဟန်ပြုသွားတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးမကြေမနက်ဖြစ်ပြီးတော့မြတ်စွာဘုရားရှင်ရဲ့အယူဝါဒရေးရာတွေကိုဆွေးနွေးညှင်းခုန်ဖို့အတွက်တကူတကကိုပဲလိုက်လာခဲ့တဲ့သူပါအဲ့ဒီကနခပရပိုက်ကြီးကဘုရားရှင်ရှေ့ကိုရောက်ချင်းမှာပဲမာနအပြည့်နဲ့အိုဂေါတမလောကမှာအရာရာတိုင်းကငါရဲ့စိတ်နဲ့မတွေ့ဘူးဘယ်အရာကိုမှငါသဘောမကျဘူးဆိုပြီးသူ့ရဲ့အယူဝါဒကိုရဲတင်းကိုပဲကြွားဝါပြောဆိုလိုက်ပါတယ်အဲ့ဒီခါမှာမြတ်စွာဘုရားရှင်ကအလွန်ကိုအေးချမ်းတဲ့အတန်တော်နဲ့ပရပိုက်ကြီးသင်ကဘာကိုမှသဘောမကျဘူးဆိုရင်ငါဘာကိုမှသဘောမကျဘူးဆိုတဲ့အဲ့ဒီသင်ရဲ့အယူဝါဒကြီးကိုရောသင်သဘောကျသလားလို့အေးစေးတည်ငြိမ်စွာနဲ့ပြန်လဲမေးခွန်းထုတ်လိုက်ပါတယ်အဲ့ဒီတခွန်းထဲသောမေးခွန်းလေးကဒီကနခပရပိုက်ကြီးရဲ့စိတ်ထဲကမာနတွေကိုအရေးပျော်ကျသွားစေပြီးသူ့ရဲ့မိစ္ဆာဒိဋ္ဌိအယူဝါဒကိုအမြစ်ကနေပြီးတော့လောက်ခါသွားစေခဲ့ပါတယ်အဲ့ဒီနောက်မှာတော့မြတ်စွာဘုရားရှင်ကခံစားမှုဝေဒနာတွေအပေါ်မှာတွေ့တာကန့်ကြီးနေမှုတွေကိုစွန့်လွတ်ဖို့ဝေဒနာပရိကဟတောလို့ခေါ်တဲ့တရားတော်ကိုအလွန်ကိုနက်နဲတာယာလှတဲ့အတန်တော်နဲ့ဆက်လက်ဟောကြားတော်မူခဲ့ပါတယ်အဲ့ဒီအချိန်မှာအရှင်သာရိပုတ္တရာကမြတ်စွာဘုရားရှင်ရဲ့အနီးနားမှာရပ်နေပြီးမြတ်စွာဘုရားရှင်ကိုရက်တောင်တော်နဲ့ဖြည့်ညင်းတာယာစွာရက်ခတ်ပူဇော်ပေးနေတဲ့အချိန်လဲဖြစ်နေခဲ့ပါတယ်အဲ့ဒီလိုမျိုးရက်ခတ်ပေးနေရင်မြတ်စွာဘုရားရှင်ဟောကြားနေတဲ့တရားတော်တွေကိုနောက်ကနေပြီးအာယုံစိုက်ပြီးတော့နာယူနေခဲ့ပါတယ်။ဩခံစားမှုဝေဒနာတွေဆိုတာကအမြဲမရှိဘူး။ဖြစ်လာပြီးရင်ပြတ်သွားတတ်တဲ့ဖောက်ပြန်ပျက်စီးတတ်တဲ့သဘောတွေပါလား။ဒီအပေါ်မှာငါဆိုပြီးတော့ဆွဲလန်းတွေ့တာစရာကဘာမှမရှိပါလားဆိုပြီးတရားတော်ရဲ့အနက်အဓိပ္ပာယ်ကိုဉာဏ်နဲ့ထိုးထွင်းဆင်ခြင်နေခဲ့ပါတယ်။အဲ့ဒါကတော့သူတစ်ပါးစားဖို့ချက်ထားတဲ့ဓမင်းဟင်းကိုကဘေးကနေပြီးမြန်ရည်ရှက်ရည်ဝင်စားလိုက်ရတယ်လို့ပဲဦးလေးဖြစ်သူဒီကနကပရပိုက်ကြီးကိုရည်ရွယ်ပြီးဟောနေတဲ့တရားတော်တွေကိုအရှင်သာရိပုတ္တရာကနောက်ကနေဆင်ခြင်နှလုံးသွင်းရင်းနဲ့ခန္ဓာကိုယ်တည်းကကိလေသာအငြိအကျေးတွေကအကုန်လုံးကိုပဲကင်းစင်လွင့်ပြောက်သွားခဲ့ပါတော့တယ်အဲဒီလိုမျိုးမြတ်စွာဘုရားရှင်ကိုရက်ခတ်ပေးနေရင်းနဲ့ပဲအရှင်သာရိပုတ္တရာရဲ့စိတ်တရံမှာမညံဖူညံတွေကအစဉ်လိုက်ပေါ်ပေါက်လာပြီးအထုပ်အထိပ်ဖြစ်တဲ့ယဟန္တာအဖြစ်ကိုအံဖွယ်ဆိုသလိုပဲဆက်ရောက်တော်မူသွားခဲ့ပါတော့တယ်။တရားနာနေခဲ့တဲ့ဒီကနခပရပိုက်ကြီးကတော့သောတပန်တည်သွားခဲ့ပါတယ်
တသိန်းချီနဲ့ကဘာတသိန်းလုံးလုံးဖြည့်ဆည်းခဲ့တဲ့ပါရမီတွေပြွန်လန်းသွားပြီးတော့တန်တရာခီးဆုံးသွားခဲ့တဲ့အရှင်တာဤပုဒ္ဒရာအတွက်ကတော့အလွန်ကိုဝမ်းမြောက်ကြည်နူးဝယ်ကောင်းလာတဲ့နေတူးနေမြတ်ကြီးတစ်ခုဆိုရင်လည်းမမှားပါဘူးအဲ့ဒီလိုနဲ့အရှင်တာဤပုဒ္ဒရာယဟန္တာအဖြစ်ကိုရောက်ရှိသွားတဲ့နေလေးကတော့ဗုဒ္ဓဘာသာဝင်တွေအတွက်အလွန်ကိုထူးခြားမွန်မြတ်လှတဲ့တဘူရဲလာပြည့်နေဆိုတဲ့ညာချမ်းအချိန်ခါလေးပဲဖြစ်နေခဲ့ပါတယ်ကောင်းကင်ယံမှာငွေရောင်ဝင်းပနေတဲ့လာမင်းကြီးကတာယာကြည်နူးဝယ်ထပ်ပေါ်လာတဲ့အချိန်ဖြစ်တယ်လို့ရသကြိုပြည်ကမြတ်စွာဘုရားရှင်တရင်သုံးတော်မူရာဝေလူဝင်ကျောင်းတော်ကြီးဝါတောင်တော်ကြီးတစ်ခုလုံးကလည်းလာရောင်အောက်မှာအလွန်ကိုငြိမ်းချမ်းတိတ်ဆိတ်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲအလွန်ကိုအံ့ဩကြည်ညိုပွဲကောင်းလာတဲ့မြင်ကွင်းထူးကြီးတစ်ခုကဝေလူဝင်ကျောင်းတော်ကြီးမှာအလိုအလျှောက်ကိုပဲဖြစ်ပေါ်လာခဲ့ပါတော့တယ်အဲ့ဒါကတော့တခြားမဟုတ်ပါဘူးဘသူကမှဒီနေ့ကျောင်းတော်ကိုလာခဲ့ကြပါဆိုပြီးအဲ့ဒီလိုမျိုးစာလော်ပါပြီးတော့မဖိတ်ခေါ်လူလှုပ်ပြီးမချင်းဆိုထားပါပဲနဲ့အရက်လေးမျက်နှာကနေယဟန္တာအရှင်မြတ်ကြီးတွေကကျောင်းတော်စီကိုအလိုလိုသိမြင်ပြီးတပါးပြီးတပါးကြော်လှမ်းလာခဲ့ကြတာပဲဖြစ်ပါတယ်အဲ့ဒီထက်ပိုပြီးတော့အံ့ဩဖို့ကောင်းတာကကြွလာကြတဲ့ယဟန္တာအရှင်မြတ်ပေါင်းက1250ပါးတိတိရှိပြီးအဲ့ဒီအရှင်မြတ်တွေအားလုံးကလည်းမြတ်စွာဘုရားရှင်ကိုတော်တိုင်ကအေဟိဘိက္ခုလို့ခေါ်တော်မူပြီးတော့ယဟန်အဖြစ်ပေးအပ်ထားတဲ့အရှင်မြတ်တွေကြီးပဲဖြစ်နေခဲ့တာပါအဲ့ဒါအပြင်အားလုံးကတမန်ယဟန်နာတွေမဟုတ်ဘဲနဲ့တကူအဘိညာဉ်6ပါးနဲ့ပြည့်စုံတဲ့ယဟန်နာအရှင်မြတ်ကြီးတွေကြီးပဲဖြစ်နေခဲ့တာကအလွန်ကိုပဲယတိမွေးညင်ထားစရာကောင်းတော့အောင်လို့ကြီးညိုစရာကောင်းနေခဲ့ပါတော့တယ်အဲ့ဒီလိုမျိုးငွေရောင်လရောင်အောက်မှာရွှေဝါရောင်သင်္ကန်းတွေဝတ်ယုံထားတဲ့ယဟန်နာအပါ1250တို့ကမြတ်စွာဘုရားရှင်ကိုဗဟိုပြုပြီးတိတ်ဆိတ်ငြိမ်သက်စွာနဲ့ခြံရံထိုင်နေကြတဲ့မြင်ကွင်းကြီးကနတ်မြမာတွေကတော့မှဥခိုက်ပူဇော်ရလောက်အောင်ကိုတပ်ပယ်လွန်လာတာကြောင့်အဲ့ဒီအစည်းအဝေးကြီးကိုစတုရင်ကတဏိပါတာဆိုပြီးတော့ခေါ်ခဲ့ကြပါတယ်အဲ့ဒီလိုကြီးရခမ်းနားလာတဲ့ယဟန္တာတွေကြီးတက်စုဝေးနေတဲ့အစည်းအဝေးကြီးအလယ်မှာတော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကရွှေရောင်ဝန်းလက်နေတဲ့မျက်နှာတော်နဲ့တန်ဃာတော်တွေကိုကြည့်ရှုတော်မူလိုက်ပါတယ်အဲ့ဒီနောက်မှာတော့မြတ်စွာဘုရားရှင်ကယဟန္တာဖြစ်ခါစအရှင်မြတ်လေးကိုပြိတ္တအလဲမှာခေါ်ယူပြီးဥပဒိတာဆိုတဲ့အမည်အစားမိခင်ယူဘတာကြီးပုံလေးမကြီးကိုအစွဲပြုပြီးဒါရိပုတ္တရာဆိုပြီးတော့တရားဝင်ပွဲအမည်ကိုချီးမြှင့်တော်မူလိုက်ပါတော့တယ်အဲ့ဒါတည်းမကပဲမြတ်စွာဘုရားရှင်ကအလွန်ကိုကြိုးစားငြိမ်ချောင်းလာတဲ့အတန်တော်နဲ့ရှစ်သားယဟန်တို့ယခုငါဘုရားချီးမြှင့်လိုက်တော့ရှစ်သားဒါရိပုတ္တရာသည်ငါဘုရားဤသာသနာတော်၌ဉာဏ်ပညာအရာ၌အသာဆုံးအမြတ်ဆုံးပညာဣတရဖြစ်ပေသည်ထို့ကြောင့်စေတသာရိပုတ္တရာအားယနေ့မှစ၍ငါဖျားဤလက်ရရန်အဂတာဝကကြီးအဖြစ်၎င်းငါဖျားကိုစားတရားစစ်စင်မိတရားစစ်သူကြီးဓမ္မဒေနာပတိအဖြစ်၎င်းခန့်အပ်ကြီးမြောက်တော်မူသည်ဆိုပြီးတသင်္ချေနဲ့ကဘာတသိန်းလုံးလုံးဖြည့်ဆည်းခဲ့တဲ့ပါရမီတွေရဲ့အတိအပွင့်အဖြစ်ယာဓုဘောဓစိတ်ကိုတရားဝင်ကိုပဲကြီးညာကြီးမြောက်တော်မူလိုက်ပါတော့တယ်အဲ့ဒီအချိန်မှာတငယ်ချင်းဖြစ်သူအရှင်မောက္ကလန်ကိုလည်းလက်ဝဲရန်အကတာဝကကြီးအဖြစ်တပြိုင်နက်ကြီးမြောက်တော်မူခဲ့ပါတယ်ရှင်မဟာမောက္ကလန်အကြောင်းကိုတော့နောက်ထပ်ဗီဒီယိုလေးမှာကျွန်တော်တင်ဆက်ပေးတော့ပါမယ်အဲ့ဒီလိုမျိုးမြတ်စွာဘုရားရှင်ရဲ့ဗျာဒိတ်စကားတော်အဆုံးမှာတော့ယဟန္တာအရှင်မြတ်ကြီးတွေရဲ့ဓာတုခေါ်သံတွေကဝေလူဝင်ကျောင်းတော်ကြီးတစ်ခုလုံးမှာပဲ့တင်ထပ်ပြီးလွှမ်းခြုံသွားခဲ့ပါတော့တယ်ရှင်သာရိပုတ္တရာရဲ့စိတ်နှလုံးသားထဲမှာလဲလွန်ခဲ့တဲ့အသင်္ချေရကဘာများစွာကအနောမတ္တတိဘုရားရှင်ရှေ့မှောက်မှာတောင်းဆိုခဲ့တဲ့စူကြီးပြေဝသွားပြီဖြစ်လို့အတိုင်းမသိဝမ်းမြောက်ကြည်နူးခြင်းပီတိတွေနဲ့အတူမြတ်စွာဘုရားရှင်ရဲ့ခြေတော်ချင်းမှာယိုသေးစွာဥခတ်ပြီးရှ िख ိုးကြောလိုက်ပါတော့တယ်အဲဒီလိုနဲ့မြတ်စွာဘုရားရှင်ရဲ့လက်ရရန်အာကတာဝကကြီးအဖြစ်ရောသာသနာတော်ရဲ့တရားစစ်သူကြီးဓမ္မသေနာပတိအဖြစ်ပါတင်မြောက်ခံရပြီးတဲ့နောက်ပိုင်းမှာတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့သာသနာပြုစွမ်းဆောင်ချက်တွေကနေမင်းကြီးလိုမျိုးပဲဒိန်လင်းတောက်ပတ်လာခဲ့ပါတော့တယ်ပညာအရာမှာဣတရရထားတဲ့အရှင်မြတ်ကြီးရဲ့ဉာဏ်ပညာကြီးမားပုံကတော့မြတ်စွာဘုရားရှင်ကလွှဲရင်လောကသုံးပါးမှာပြန်ဆန်ရှားလာပါတယ်မြတ်စွာဘုရားရှင်ကတရားတစ်ပုဒ်ကိုခေါင်းစဉ်လောက်ပဲဖြစ်ဖြစ်အကျဉ်းချုပ်လေးပဲဖြစ်ဖြစ်ဟောကြားလိုက်တာနဲ့အရှင်သာရိပုတ္တရာကအဲ့ဒီတရားရဲ့ဆိုလိုခြင်းအနိုင်တိုက်ပဲကိုပင်လည်းရေလိုမျိုး
ကျယ်ပြန့်ပြန့်အသေးစိတ်ကိုပဲပြန်လဲခွဲခြမ်းစိတ်ပြပြီးတော့ဟောပြနိုင်စွမ်းရှိပါတယ်။အထင်ရှားဆုံးတာရကတစ်ခုကတော့ဗိဓမာတရားတော်ပါပဲ။မြတ်စွာဘုရားရှင်တာဝရိန္ဒာနတ်ပြည်မှာအဘိဓမ္မာတရားဟောကြားနေတဲ့3 လတာကာလအတွင်းလူပြည်ကိုစွန့်ကန်ခဏဆင်လာတဲ့အချိန်တိုင်းအရှင်သာရိပုတ္တရာကိုခေါ်ယူပြီးအဘိဓမ္မာတရားအကျဉ်းချုပ်ကိုနေ့စဉ်ဟောပြခဲ့ပါတယ်။အရှင်မြတ်ကြီးကအဲ့ဒီအကျဉ်းချုပ်လောက်လေးကိုပဲသူ့ရဲ့ကြီးမားလှတဲ့ဉာဏ်ပညာနဲ့ချဲ့ထွင်ပြီးတပည့်ယဟန်900ကိုနားလေသဘောပေါက်အောင်လို့အကျယ်တဝင့်ကိုပဲပြန်လဲဟောကြားတင်ပြပေးနိုင်ခဲ့ပါတယ်။ဒါကသာသနာတော်အတွက်အလွန်တရာကြီးမားလှတဲ့စွမ်းဆောင်ချက်ကြီးတစ်ခုပါပဲ။မြတ်စွာဘုရားရှင်ကအရှင်သာရိပုတ္တရာနဲ့အရှင်မောက္ကလန်တို့တန်ခါးချင်းနှစ်ပါးရဲ့စွမ်းဆောင်ရည်ကိုနှိုင်းယှဉ်ပြတဲ့အခါမှာအလွန်ကိုလှပတဲ့ဥပမာလေးတစ်ခုနဲ့မိန်ကြားခဲ့ပူးပါတယ်။သာရိပုတ္တရာကခလေးကိုမွေးဖွားပေးတဲ့မိခင်အရင်နဲ့တူတယ်။မောက္ကလန်ကတော့အဲ့ဒီခလေးကိုကြီးပြင်းလာအောင်လို့ပြုစုပျိုးထောင်ပေးတဲ့အထင်းတော်မိခင်နဲ့တူတယ်ဆိုပြီးတော့မိန်ကြားခဲ့ပါတယ်။ဆိုလိုတာကအရှင်သာရိပုတ္တရာကတပည့်ယဟန်တွေကိုဒိဋ္ဌိပြုတ်ပြီးတော့တောတပံဖြစ်အောင်အရိယာအဖြစ်ကိုစတင်မွေးဖွားလာအောင်လို့အဓိကဟောပြသွန်သင်နိုင်စွမ်းရှိပြီးအရှင်မောက္ကလန်ကတော့အဲ့ဒီတောတပံလေးတွေကိုယဟန်နာဖြစ်တဲ့အထိဆက်လက်ပြီးတော့မြင့်တင်ပေးနိုင်စွမ်းရှိတယ်ဆိုတဲ့အဓိပ္ပာယ်မျိုးပါပဲအဲ့ဒီအရှင်မြတ်နှစ်ပါးစလုံးကသာသနာတော်အတွက်တော့ဘယ်ဘက်လက်ညာဘက်လက်လိုမျိုးမရှိမဖြစ်တဲ့အရှင်မြတ်ကြီးတွေပါပဲဉာဏ်ပညာကြီးမှသလောက်အရှင်မြတ်ကြီးရဲ့တည်ငြိမ်မှုနဲ့နှိမ့်ချတတ်တဲ့စိတ်ထားကလည်းအမခန်းပါပဲတခါကယဟန်တစ်ပါးကအရှင်သာရိပုတ္တရာကသူ့ကိုသင်္ကန်းစွန်းနဲ့တမင်တိုက်မိပြီးတောင်းပန်ခြင်းမရှိဘဲသွားတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ရှေ့မှာမနာလိုစိတ်နဲ့ဆွဆွဲခဲ့ဘူးပါတယ်အဲ့ဒီခါမှာအရှင်မြတ်ကြီးကဒေါသတကြီးညှင်းဆန်တာမျိုးမလုပ်ဘဲတန်ဃာတော်တွေရဲ့အလဲမှာရဲရဲဝံ့ဝံ့ကိုပဲရှင်သစ်လိုမျိုးအခုလိုမျိုးမိန်ကွန်းချွေခဲ့ပါတယ်ရှင်ဖေဟာတပည့်တော်ရဲ့စိတ်ကမြေကြီးနဲ့တူပါတယ်ဖေဟာမြေကြီးဘောကိုမှုေးကြိုင်တဲ့အရာတွေပစ်ချလဲမြေကြီးကဝမ်းသာမသွားခဲ့တယ်လို့ညစ်ပတ်နန်းစော်နေတဲ့အရာတွေပစ်ချလဲမြေကြီးကယွန်ရှာစိတ်ဆိုးခြင်းမရှိပါဘူးတပည့်တော်ကကိုဦးဂျိုကျိုးနေတဲ့နွားလာဥဒဘလိုခြေတုပ်ပေါ်အစုပ်ကလေးလိုအောက်ကျနောက်ကျအလုံးလုံးရတဲ့သူစင်းရဲလေးလိုမျိုးအမြဲတမ်းနှိမ့်ချထားတဲ့သူပါဗျာဆိုပြီးအဲ့ဒီလိုမျိုးအလွန်ကိုဂိယူနာတပ်ဖွဲ့ကောင်းပြီးတော့အေဂျင့်လှတဲ့စကားတွေကိုကြားလိုက်ရတဲ့အခါမှာဆွဆွဲတဲ့ယဟန်ခမချက်ချင်းလိုပဲအပြစ်ကိုဝန်ခံပြီးအရှင်မြတ်ကြီးရဲ့ခြေတော်ရင်းမှာဝေတော့ခရပြီးတော့တောင်းပန်ခဲ့ရဘူးပါတယ်အဲ့ဒီနောက်မှာတော့အရှင်မြတ်ကြီးရဲ့ထင်ရှားလှတဲ့ဂုဏ်ကျေးဇူးတစ်ခုကတော့ကျေးဇူးတရားသိတတ်ခြင်းပါပဲပညာအရာမှာဧတရက်ရတဲ့အက္ခတာဝကကြီးဖြစ်နေပြီဆိုပေမဲ့သူ့ကိုရေဓမာဆိုတဲ့ဂါထာလေးနဲ့တရားဥဟောပေးခဲ့တဲ့ဆရာဟောင်းအရှင်အတ္တစီမထေမြတ်ကြီးကိုဘယ်တော့မှမေ့မသွားခဲ့ပါဘူးညအိယာဝန်ခံဤတိုင်းအရှင်အတ္တစီမထေမြတ်ဘယ်အရက်မှတရင်သုံးနေသလဲဆိုတာကိုညာနဲ့ဆင်ခြင်ပြီးတော့အဲ့ဒီအရက်ကိုလက်အုပ်ချီရှ िख ိုးပြီးအဲ့ဒီဘက်ကိုဥကောင်းပြုပြီးမှသာအိပ်ဆက်လေးရှိပါတယ်ဒါကခေအဆက်ဆက်သာသနာတော်မှာစံပြဖြစ်စေခဲ့တဲ့ဆရာကျေးဇူးကိုတိတတ်တဲ့အလေးအကျင့်ကောင်းကြီးတစ်ခုပါပဲအဲ့ဒီလိုမျိုးအတုမရှိတဲ့ဉာဏ်ပညာတွေအမခန့်နှိမ့်ချတတ်တဲ့စိတ်ထားတွေကျေးဇူးတိတတ်မှုတွေနဲ့အတူသာသနာတော်ရဲ့တာဝန်တွေကိုမြတ်စွာဘုရားရှင်ရဲ့ကိုယ်ပွားတဆူလိုမျိုးအာဂျုမန္တထမ်းဆောင်ခဲ့တာကလက်ရရန်အက္ခတာဝကဓမ္မတေနာပတိအရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ဂုဏ်ယူကြည်ညိုပွေရာအကောင်းဆုံးသောသမိုင်းမှတ်တမ်းတွေပဲဖြစ်နေခဲ့ပါတယ်အဲဒီလိုမျိုးအရှင်သာရိပုတ္တရာမထေရမြတ်ကြီးကသာသနာတော်မှာအခုလိုမျိုးတောက်ပနေတဲ့နေမင်းကြီးတဆူလိုဖြစ်နေတဲ့အချိန်မှာပဲမွေးရမြေဥပါတိတာရွာကမိခင်ကြီးဖြစ်သူယူဘတာဟီပုံနေမကြီးကတော့ရင်ထဲမှာမိတွေတောက်လောင်ပြီးဒေါသတွေကထောင်းထောင်းထလို့နေခဲ့ပါတယ်။ဘာကြောင့်လဲဆိုတော့သူအချစ်ဆုံးနဲ့အာကိုရဆုံးသားအကြီးဆုံးဥပဒိတယဟန်ဝတ်သွားရုံနဲ့မကတော့ဘူး။ဒါကြီးရဲ့နောက်ကိုလိုက်ပြီးကြံတဲ့ညီတော်နှစ်ပါးဖြစ်တဲ့ဥပဒေနာနဲ့ဇုံနာတို့ကလည်းစီးစိမ်ချမ်းသာတွေကိုစွန့်ပစ်ပြီးတော့သာသနာပေါင်းတဲ့ကိုဝင်ရောက်ပြီးယဟန်ပြုသွားကြလို့ပါပဲ။ဒါတင်ပဲလားဆိုတော့မဟုတ်သေးပါဘူး။နမတော်၃ယောက်ဖြစ်တဲ့ဆာလာဥပဆာလာနဲ့ဒီတုပဆာလာတို့ဆိုရင်လဲအိမ်အောင်ကြပြီးကမှ
လောကီအာယုံကမဂုံတွေကိုညီးငွေလာပြီးတော့ဘိက္ခုနီမတွေအဖြစ်သာသနာပေါင်းကိုအသီးသီးဝင်ရောက်သွားခဲ့ကြပြန်ပါတယ်။ဩစရာကောင်းတာကအဲ့ဒီညီအကိုမောင်နှမ6ယောက်စလုံးကသာသနာတော်မှာကိလေသာကင်းစင်တဲ့ယဟန္တာအရှင်မြတ်တွေကြီးပဲဖြစ်သွားခဲ့ကြတာပါပဲ။အဲ့ဒီလိုနဲ့သားသမီး6ယောက်စလုံးယဟန်ဝတ်တော်ကြတဲ့အခါမှာမိခင်ကြီးခမရင်ကျိုးမတက်ကိုပဲခံစားရပါတော့တယ်။ဒီယဟန်ဂေါရမရဲ့တရားတွေကငါသားသမီးတွေကိုပြူစားကုန်ပြီ။အခုဆိုရင်ငါမှာအငယ်ဆုံးသားလေးရေဝတတယောက်ပဲအဖော်ကြံတော့တယ်။ငါရဲ့အမွေတွေကိုစက္ကန့်ဖို့ဒီသားလေးကိုတော့ဘလို့နည်းနဲ့မှငါထပ်ပြီးတော့အဆုံးရှုံးမခံနိုင်ဘူး။အဲ့ဒီလိုမျိုးနဲ့အသက်အရွယ်ငယ်ငယ်လေးနဲ့ပဲအိမ်အောင်ချပေးဖို့ကိုအမြန်ဆုံးစီစဉ်ပါတော့တယ်။တစ်ဖက်မှာကလည်းအရှင်သာရိပုတ္တရာကတခြားယဟန်တွေကိုကြိုပြီးတော့မှာထားခဲ့ပါတယ်။ငါရဲ့ညီအငယ်ဆုံးလေးရေဝတကရွာကနေထွက်ပြေးလာခဲ့ရင်ဘာမှမမေးနဲ့မိဘခွင့်ပြုချက်မလိုဘူးချက်ချင်းလိုလိုပဲစံချပြီးတော့ရှင်သာမဏေဝတ်ပေးလိုက်ကြပါဆိုပြီးတော့တိုက်တွန်းထားခဲ့တာပါအဲ့ဒီလိုနဲ့ရေဝတလေးရဲ့မင်္ဂလာဆောင်ရဲ့နေ့ရက်ကိုရောက်ရှိလာခဲ့ပါတော့တယ်အလွန်ကိုကြွယ်ဝတဲ့တထေးကြီးတွေရဲ့မင်္ဂလာပွဲဆိုတော့ဆွေမျိုးမိတ်တင်္ဂဟတွေကစုံလင်ပြီးတော့ပွဲကြီးပွဲကောင်းဖြစ်ပြီးအရန်ကိုပဲခန္ဓာကြီးကျယ်နေခဲ့တာပေါ့မင်္ဂလာအခမ်းအနားမှာတတို့သားနဲ့တတို့သမီးကိုရေစင်သွန်းလောင်းပြီးတော့ဆွေမျိုးတွေကစုပေးကြပါတယ်စုပေးတဲ့အထက်မှာအသက်120အရွယ်ရှိပြီဖြစ်တဲ့တတို့သမီးရဲ့ဖွားရည်ကြီးလည်းပါဝင်ခဲ့ပါတယ်ဆွေမျိုးတွေကလည်းအဲ့ဒီအဖွားကြီးလိုမျိုးပဲတက်တန်းရှည်စွာပေါင်းတင်ရပါစေဆိုပြီးတော့စုတောင်းပေးကြတဲ့အခါမှာရေဝတလေးရဲ့စိတ်ထဲမှာအဲ့ဒီအဖွားအိုကြီးကိုစေစေဆက်ဆက်ကြည့်လိုက်မိပါတော့တယ်။သွားတွေကအကုန်ကျုပ်သပင်တွေကဖြူဖွေးခါးကြီးကကိုင်ကုံပြီးတော့အရေပြားတွေကတွန်းလိုက်နေတဲ့အဲ့ဒီအဖွားအိုကြီးရဲ့ရုပ်စင်းတရံကိုမြင်လိုက်ရတဲ့အခါမှာတော့ရေဝတလေးရဲ့ရင်ထဲမှာအယံကိုပြင်းထန်တဲ့ထိတ်လန့်ခြင်းတန်ဝေကတရားကြီးကဝင်ရောက်လာခဲ့ပါတော့တယ်။ဟာငါရဲ့အလွန်လှပါတယ်ဆိုတဲ့အခုဒိုးသမီးငယ်လေးကဒီနေ့ကျရင်အဲ့ဒီလိုမျိုးအယုတ်ဆိုးအကြီးတန်းတဲ့ဘဝကိုရောက်သွားရမှာပါလားအခုလိုမျိုးအိုမင်းဖောက်ပြန်ပျက်စီးနေရမယ့်ခန္ဓာကိုယ်ကြီးကိုငါကတာယာတွေ့တာနေလို့ဘာအကျိုးရှိမှလဲငါအကိုကြီးတွေရှာဖွေတွေ့ရှိသွားတဲ့လွတ်မြောက်ရတရားကိုပဲငါလည်းတော့ရောက်ရှာဖွေတော့မယ်ဆိုပြီးခိုင်မာတဲ့ဆုံးဖြတ်ချက်ကိုချက်ချင်းလိုပဲချလိုက်ပါတော့တယ်အဲ့ဒီလိုနဲ့မင်္ဂလာပွဲပြီးလို့တို့သမီးကိုအိမ်ခေါ်လာတဲ့လန်ခီမှာရေဝတာလေးကအကြံထုတ်ပါတော့တယ်အဆောင်အရှောက်တွေအများကြီးပါလာတာဆိုတော့ထွက်ပြေးဖို့ကလည်းချက်ချင်းတော့မလွယ်ကူခဲ့ပါဘူးအဲဒါကြောင့်ဘိုင်းနာခြင်းအောင်ဆောင်ပြီးကျွန်တော်တဘာဝကိစ္စလေးဖြေရှင်းခြင်းလို့ပါဂျုံပုံလေးနောက်ခဏရပ်ပေးပါဆိုပြီးယထာလုံးပေါ်ကနေပြီးတော့ဆင်းလာခဲ့ပါတယ်အဆောင်တွေကလည်းအစာပိုင်းမှာတော့စောင့်နေကြတာပေါ့ဒါပေမဲ့ခဏခဏဆင်းပြီးသွားတဲ့အခါမှာတော့နောက်ပိုင်းကျလာတဲ့အခါမှာအဆောင်တွေကလည်းတိတ်ပြီးတော့ဂေးမဆိုင်တော့ပါဘူးအဲ့ဒီအခွင့်အရေးကိုယူပြီးတော့ရေဝတာလေးကခြုံကွယ်ကနေတဆင့်ကိုယ်တိုင်ဝတ်ဆင်ထားတဲ့မင်္ဂလာအဝတ်အစားတွေရွှေတန်စာတွေကိုအကုန်ချွတ်ချခဲ့ပြီးတော့မိုင်ပေါင်းများစွာဝေးကွာတဲ့တော်လန်လေးအတိုင်းခြေပလာနဲ့အပြည့်အလွှတ်ကိုပဲထွက်ပြေးခဲ့ပါတော့တယ်ရွာနဲ့အတန်ငယ်ဝေးတဲ့တောအုပ်တစ်ခုတည်းကရဟန်းတော်တွေတရင်300ကျောင်းလေးကိုရောက်သွားတဲ့အခါမှာရေဝတာလေးကကျွန်တော်မျိုးကဓမ္မသေနာပတိအရှင်သာရိပုတ္တရာရဲ့ညီအငယ်ဆုံးရေဝတပါဗျာကျွန်တော်ကိုသာသနာပေါင်းလေးကိုဝင်ရောက်ခွင့်ပြုပါဆိုပြီးငိုယိုပြီးတော့ရှောက်ထားပါတော့တယ်ရဟန်းတော်တွေကလည်းအရှင်သာရိပုတ္တရာကြိုတင်မှားထားခဲ့တဲ့စကားကိုသတိရပြီးတော့ရေဝတာလေးကိုချက်ချင်းလိုပဲဆန်ချသင်္ကန်းဝတ်ပေးပြီးတော့တာမဏေအဖြစ်တို့သွင်းပေးလိုက်ကြပါတော့တယ်မိခင်ကြီးခမတားငယ်လေးပျောက်သွားလို့လိုက်ရှာတဲ့အခါမှာတော့ရဟန်းဝတ်တော်မသိလိုက်ရတဲ့အခါမှာရင်ဘက်ကိုထုပြီးတော့တောကမီးတွေအလူအလဲကိုပဲလောင်ကျွမ်းခဲ့ရပါတော့တယ်အဲ့ဒီနောက်မှာတော့ရှင်တော်မဏေလေးရေဝတကမြတ်စွာဘုရားရှင်စီကကမ္မထံတရားတောင်းခံပြီးခရိယတော်လို့ခေါ်တဲ့ရှားတော်ကြီးတဲ့မှာတပါးတည်းသွားရောက်ပြီးတော့တရားကျင့်ကြံအားထုတ်နေခဲ့ပါတယ်အချိန်တိတ်မကြာလိုက်ပါဘူး
ပါရမီရင်တန်ပြီးသားဖြစ်တဲ့အတွက်အဲ့ဒီရှားတော်ကြီးတဲ့မှာပဲအာတဝကင်းကွာတဲ့ယဟန္တာအဖြစ်ကိုရောက်ရှိသွားခဲ့ပါတော့တယ်။ဒါကြောင့်သူ့ကိုခရိယဝနိယယေဝတာရှားတော်ကြောင့်၌နေသောအရှင်ယေဝတာဆိုပြီးသာသနာတော်မှာထင်ရှားစွာပဲခေါ်ဝေါ်ခဲ့ကြပါတယ်။နောက်ပိုင်းမှာမြတ်စွာဘုရားရှင်ကအဲ့ဒီအရှင်ယေဝတာကိုတော်ကြောင့်နေယဟန်များအနက်အမျက်ဆုံးဆိုတဲ့အာရညကဧတဒတ်ဆိုတဲ့ဘွဲကိုပါချီးမြှင့်တော်မူခဲ့ပါတယ်။အဲ့ဒီလိုနဲ့ချမ်းသာကြယ်ဝလှတဲ့ဝင်ကနပုံနာကြီးနဲ့ယူပတာယီပုံလေးမကြီးတို့ရဲ့သာသမီယရနာ9ပါးစလုံးကမြေကြီးပေါ်ကရွှေတွင်းကြီးကိုဆွန့်လွတ်ပြီးသာသနာတော်ရဲ့အရေးအောက်ကိုအသီးသီးခိုဝင်သွားခဲ့ကြတာကအားလုံးလူလူပဲတန်တရားစဝင်းကိုရိုက်ချိုးနိုင်တဲ့ယဟန္တာအရှင်မြတ်ကြီးတွေကြီးပဲဖြစ်သွားခဲ့ကြပါတော့တယ်။ဒါကလောကကြီးမှာဘယ်မိသားစုနဲ့မှမတူအောင်ကိုပဲအလွန်ကိုအံ့ဩကြည်ညိုပွဲကောင်းလာတဲ့တမိုင်းတွင်လှတဲ့ညီအကိုမောင်နှမခုနှစ်ဖော်ရဲ့သာသနာဘုံကိုဝင်ရောက်ခဲ့ကြတဲ့ဇလန်းတစ်ခုဆိုရင်လည်းမမှားပါဘူး။အဲဒီလိုနဲ့အချိန်ကာလတွေတရွေ့ရွေ့ကုန်လွန်လာခဲ့တာကအရှင်သာရိပုတ္တရာမထေရမြတ်ကြီးကတတ်တော်80အရွယ်အားဖြင့်တော့အိုမင်းမစွန့်ဖြစ်တဲ့အချိန်ကာလတစ်ခုကိုရောက်ရှိလို့လာခဲ့ပါပြီ။ဒီနေ့မှာတော့အရှင်မြတ်ကြီးကနေကင်းဘက်မှာတပါးတဲ့ကိန်းအောင်နေရင်းနဲ့ငါရဲ့တက်တန်းဘလောက်ကြံသေးလဲဆိုပြီးညံနဲ့ဆင်ကျင်ကြည့်လိုက်တဲ့အခါမှာနောက်ထပ်9ရက်ပဲတက်တန်းကြံတော့တယ်ဆိုတာကိုသိမြင်သွားခဲ့ပါတော့တယ်။အဲ့ဒါနဲ့ငါဘယ်နေရာမှာပြိဋိဘံပြုရင်ကောင်းမလဲဆိုပြီးဆက်ပြီးဆင်ကျင်ကြည့်လိုက်တဲ့အခါမှာသူ့ရဲ့မျက်စိထဲမှာကကျေးဇူးရှင်မိခင်အိုကြီးယူပတာယီပုံလေးမကြီးကိုပြေးမြင်ခဲ့ပါတော့တယ်။အလိုငါရဲ့မိခင်ကြီးကသားသမီး9ယောက်စလုံးယဟန္တာဖြစ်သွားခဲ့ကြပေမဲ့အခုအချိန်ထိဘုရားတရားတန်ခါဆိုတဲ့ယတနာ3ပါးကိုမယုံကြည်သေးတဲ့မိစ္ဆာဒိဋ္ဌိအယူဝါဒအမှောင်တွေဖုံးလွှမ်းနေပါတော့ပဲလားငါသာမိခင်ကြီးကိုတရားမဟောခဲ့ပဲနဲ့ပြိဋိဘံပြုသွားမယ်ဆိုရင်လူတွေကငါကိုတလောကလုံးကိုကယ်တင်နိုင်တဲ့ဓမ္မသေနာပတိကြီးကသူ့ရဲ့မိခင်အရင်ကိုကြတော့ယေရှုမဆက်နိုင်ခဲ့ဘူးဆိုပြီးတော့ကဲ့ရဲ့ကြပေလိမ့်မယ်ငါရဲ့မိခင်ကြီးကိုတောတပံတီအောင်တရားဟောပြီးတော့ယေရှုဆက်မယ်ပြီးရင်ငါမွေးဖွားခဲ့တဲ့အခန်းလေးမှာပဲငါရဲ့ခန္ဓာဝင်ကိုချတော့မယ်ဆိုပြီးအဲဒီလိုမျိုးခိုင်မာလှတဲ့ဆုံးဖြတ်ချက်ကိုချမှတ်လိုက်ပါတော့တယ်အဲဒီနောက်မြတ်စွာဘုရားရှင်စီတန်သွားရောက်ပြီးတော့ပြိဋိဘံပြုမဲ့အကြောင်းကိုခွင့်ပန်ပြီးယဟန်တန်က900ခြံရံပြီးတော့ညီတော်စုံနမထေနဲ့အတူမိမိရဲ့မွေးရမြေဖြစ်တဲ့ဥပဒိတရွာလေးစီကိုနောက်ဆုံးခရီးစဉ်အဖြစ်ကြွာလှမ်းခဲ့ပါတော့တယ်။ရွာကိုရောက်တဲ့အခါမှာမိခင်ကြီးယူပတာရီကတားကြီးပြန်လာပြီဆိုတဲ့သတင်းကိုကြားတော့အလွန်ကိုပဲဝမ်းသာသွားခဲ့ပါတယ်။ဒါပေမဲ့မိခင်ကြီးရဲ့အတွေးကတလွဲအတွေးတွေပါ။ဟောငါရဲ့တားကြီးကအသက်လည်းကြီးပြီဆိုတော့ယဟန်ဘဝကိုညှင်းငွေပြီးတော့လူထွက်တော့မှသူ့ရဲ့စည်းစိမ်တွေပြန်ယူတော့မှဆိုပြီးအဲ့ဒီလိုမျိုးတလွဲစိတ်နဲ့ဝမ်းသာအားရနဲ့တားကြီးငယ်ငယ်ကနေခဲ့တဲ့မွေးခမ်းဆောင်ကြီးကိုအသေးအချာကိုတန်ရှင်းရဲ့လုပ်ပြီးပြင်ဆင်ပေးထားခဲ့ပါတော့တယ်။ဒါပေမဲ့အရှင်သာရိပုတ္တရာကအဲ့ဒီမွေးခမ်းဆောင်တဲ့ကိုရောက်ချင်းညမှာပဲအလွန်ကိုပြင်းထန်လှတဲ့သွေးဝမ်းကယောဂကြီးကရုတ်တရက်ကိုပဲထဖောက်လာခဲ့ပါတော့တယ်။ဝေဒနာကအလွန်ကိုပြင်းထန်လွန်းလို့သွေးတွေအန်ကျလာတဲ့အထိပါပဲ။ဒါပေမဲ့ယဟန္တာအရှင်မြတ်ကြီးပြီးနာကျင်မှုတွေကိုဉာဏ်နဲ့ထိန်းချုပ်ပြီးတော့တည်ငြိမ်စွာပဲလဲလျောင်းနေတော်မူခဲ့ပါတယ်။မိခင်ကြီးခင်ဗျားတော့ဒါကြီးမကြမ်းပါဘူးဆိုတာသိလို့အခန်းရှိမှာစိုးရင်တကြီးနဲ့စောင့်ကြည့်နေခဲ့ရတာပေါ့။အဲဒီလိုနဲ့ညတကောင်ရဲ့အချိန်ကိုရောက်တဲ့အခါမှာတော့အယံကိုအံ့ဩကြည်ညိုပွဲကောင်းလာတဲ့မြင်ကွင်းကြီးတစ်ခုကဖြစ်ပေါ်လာခဲ့ပါတော့တယ်။ပထမဦးဆုံးကနမင်းကြီး၄ပါးစတုမဟာသာနမင်းကြီးတွေကအလွန်ကိုလင်းလက်တောက်ပတဲ့အလင်းရောင်တွေနဲ့အရှင်မြတ်ကြီးရဲ့အခန်းထဲကိုဝင်ရောက်လာပြီးရိုသေစွာပဲရခိုးပြုစုကြပါတယ်။အဲဒီနောက်မှာတော့တရားမင်းကြီးကိုယ်တိုင်ဆင်းလာပြီးရှင်သာရိပုတ္တရာမထေရမြတ်ကြီးကိုရခိုးပူဇော်ကြည်ညိုပါတော့တယ်။အဲဒီနောက်မှာတော့မိခင်ကြီးယူဘတာရီနေ့စဉ်ညတိုင်းရခိုးပူဇော်နေတဲ့အလွန်တရာကိုတကိုးကြီးမှလှတဲ့မဟာဗြဟ္မာမင်းကြီးကိုယ်တိုင်ဆင်းသက်လာပြီးအရှင်မြတ်ကြီးကိုဥခိုက်ပူဇော်ကြပါတော့တယ်။နတ်မြမဟာတွေရဲ့
ကိုယံကိုဝါရီကြောင့်ငွေကန်ဆောင်တစ်ခုလုံးကနေလေဘက်လိုပဲထိန်လင်းနေခဲ့တာပေါ့အခန်းရှိကနေကြည်နေခဲ့တဲ့မိခင်ကြီးကအဲ့ဒီအလင်းရောင်ကြီးတွေနဲ့လာရောက်ရှိခိုးသွားကြတဲ့ပုံကိုယ်တွေကိုမြင်တော့အယံကိုပဲအံ့ဩမှင်တက်နေခဲ့ပါတယ်အဲ့ဒါနဲ့အဲ့ဒီနက်ပြမာတွေပြန်သွားတဲ့အချိန်ကျမှအခန်းထဲကိုဝင်လာပြီးจิตဥပဒိတာခုနကသားတော်ကြီးစီကိုလာသွားတာကဘသူတွေလဲအလင်းရောင်တွေကလည်းအယံကိုတောက်ပွားလွန်လာပါလားဆိုပြီးတော့သူ့ရဲ့တည်ကျင်တာကိုမေးမြန်းလိုက်ပါတော့တယ်အဲ့ဒီအခါမှာအရှင်သာရိပုတ္တရာကိုရောမြတ်ကြီးကမဲတော့ပထမလာသွားတာကနမင်းကြီးလေးပါဒုတိယကတရားမင်းဖြစ်ပြီးတော့နောက်ဆုံးလာသွားတာကတော့မဲတော်ကြီးနေတိုင်းကိုးကွယ်နေတဲ့မဟာပြမကြီးတွေပါပဲဆိုပြီးတော့ဖြေချလိုက်ပါတော့တယ်အဲ့ဒီအခါမှာမိခင်ကြီးရဲ့ရင်ထဲမှာစောင့်ကန်လိုက်တယ်လို့မျိုးအယံကိုတုံလှုပ်သွားပြီးတော့အလိုငါရဲ့သားကငါကိုးကွယ်နေတဲ့မဟာဗျောဟာကြီးတွေထက်တောင်မှပိုပြီးတော့မြင့်မြတ်နေတာပါလားဆိုပြီးတော့အန်အော်တကြီးကိုပဲရေရုပ်မိလိုက်ပါတော့တယ်အဲ့ဒီအခါမှာအရှင်သာရိပုတ္တရာကအလွန်ကိုငြိမ်းချမ်းလှတဲ့အပြုံးနဲ့မဲတော်မဟာဗျောဟာကြီးဆိုတာကသားတို့ရဲ့ဆရာမြတ်စွာဘုရားရှင်ဖွားမြင်တော်မူတဲ့အချိန်မှာတော့ရှေ့ကနေထီးပြူမိုးပြီးတော့ကြိုဆိုပေးရတဲ့သူပါသားတော်ကမြတ်စွာဘုရားရှင်ရဲ့တပည့်တော်ကတူးတာဖြစ်ပါတယ်သားတော်တော်မှအဲ့ဒီလောက်မြင့်မြတ်နေတဲ့ဆိုရင်သားတော်တို့ရဲ့ဆရာဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေဖုံးတကူတွေဆိုတာကဘလောက်တောင်မှကြီးကျယ်မြင့်မြတ်နေမလဲဆိုတာကိုဘယ်တော့ကိုယ်တိုင်ပဲစဉ်းစားကြည့်ပါတော့ဆိုပြီးမြတ်စွာဘုရားရှင်ရဲ့အနန္တဂုဏ်တော်တွေကိုအကျယ်တဝင့်ကိုပဲဟောပြလိုက်ပါတော့တယ်အဲ့ဒီတရားတော်တွေကိုကြားနာလိုက်ရတဲ့အခါမှာတော့မိခင်ကြီးယူပတ်သားရီရဲ့စိတ်ထဲမှာနေပေါင်းများစွာဖုံးလွှမ်းနေခဲ့တဲ့မိစ္ဆာဒိဋ္ဌိအမောင်တူကြီးကချက်ချင်းလိုပဲကွယ်အကြေမော်သွားပြီးတော့မြတ်စွာဘုရားရှင်အပေါ်မှာအတိုင်းမသိကိုပဲကြီးညိုတရားတွေကတဟုန်တို့ပေါ်ပေါက်လာခဲ့ပါတော့တယ်အဲ့ဒီတရားတွေနဲ့အတူတရားကိုဆင်ခြင်လိုက်တာကမိခင်ကြီးကချက်ချင်းဆိုသလိုပဲသောတပန်အကြီးအဖြစ်ကိုစိုက်ရောက်သွားခဲ့ပါတော့တယ်။အော်ငါမိခင်ကြီးကိုငါ့ကိုမွေးဖွားခဲ့တဲ့ဂျေဇုနှုတ်ကြူတက်ကြွခဲ့တဲ့ဂျေဇုအားလုံးကိုအခုတော့အကောင်းဆုံးသောအမြတ်တရားနဲ့ငါပြန်လဲပေးဆက်နိုင်ခဲ့ပြီဆိုတဲ့ပီတိတွေနဲ့အတူရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့စိတ်နှလုံးကလည်းအလုံးကိုပဲအေးချမ်းသွားခဲ့ပါတယ်။အဲဒီလိုနဲ့မိုးထင်ကန်ဒီအာယုံတက်ချိန်ကိုရောက်ရှိလို့လာခဲ့ပါပြီ။အဲဒီညကကောင်းကင်ယံမှာလာမင်းကြီးထင်ထင်သာနေတဲ့အဆောင်မုံလာပြည့်နေကြီးပဲဖြစ်ပါတယ်။အရှင်မြတ်ကြီးကညီတော်စုံနောက်ကိုခေါ်ပြီးနောက်ပါတန်ဃာတော်တွေကိုစုဝေးစေပြီးတဲ့အခါမှာငါရှင်တို့အပေါ်မှာအပြစ်တစုံတရာများရှိခဲ့ရင်ခွန်လွှတ်ကြပါဆိုပြီးနှိမ်ချစွာတောင်းပန်စကားဆိုပါတယ်။အဲဒီနောက်မှာတော့ညာဘက်နန်းတော်ကိုစောင်းလျက်လဲလျောင်းတော်မူပြီးယူဘဝါစရဇံအာရူပဝါစရဇံတွေကိုအစဉ်လိုက်ဝင်စားပြီးအလွန်ကိုငြိမ်းချမ်းတိတ်ဆိတ်လာတဲ့အမူအရာနဲ့မိမိကိုမွေးဖွားတန်ဆင်ခဲ့တဲ့အဲဒီမွေးခန်းဆောင်လေးထဲမှာပဲခန္ဓာဝင်ကိုချပြီးတော့ပြိဋိဘံဆံလွန်တော်မူသွားခဲ့ပါတော့တယ်။လောကကြီးမှာဉာဏ်ပညာအကြီးမားဆုံးတရားစစ်သူကြီးဓမ္မတေနာပတိလို့တမိုင်းတွင်ခဲ့တဲ့လက်ရယံအက္ကတာဝကကြီးတစ်ပါးဖြစ်တဲ့အရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ဘဝဇလန်းလေးကအလွန်ကိုပဲဒီညိုတပ်ပဲပွဲစားကောင်းလာစွာနဲ့ပဲအဆုံးသက်ဏီကုန်းနဲ့ပြီးပြည့်စုံသွားခဲ့ရပါတော့တယ်။အဲဒီလိုနဲ့အရှင်မြတ်ကြီးပြိဋိဘံပြုပြီးတဲ့နောက်ကြံရစ်ခဲ့တဲ့ဓာတ်တော်တွေကိုညီတော်စုံနာမထေရကယူသေးသောကောက်ယူပြီးမြတ်စွာဘုရားရှင်တရင်သုံးရာသာဝတိပြည်ကြီးကဒေတဝင်ကျောင်းတော်ကြီးစီကိုတည်ဆောင်ပြီးပင့်ဆောင်ဆက်သခဲ့ပါတော့တယ်။ကမေစီတို့ကြီးဒီတနေ့ကျွန်တော်တင်ဆက်ပေးခဲ့တာကတော့မြတ်စွာဘုရားရှင်ရဲ့ညာလယုံသာသနာတော်ရဲ့ထူးမြတ်လာတဲ့ကျေတဝင်ဖြစ်တဲ့အရှင်သာရိပုတ္တရာရဲ့အစကနေအဆုံးထိကိုအလွန်ကိုကြည်ညိုပွဲကောင်းလာတဲ့ဘဝဖြစ်စဉ်တမိုင်းကြောင်းလေးကိုစိတ်ဝင်စားပွဲကြည်ညိုပွဲဖြစ်အောင်လို့ကျွန်တော်တင်ဆက်ပေးခဲ့တာပါကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေအနေနဲ့လည်းကျွန်တော်တင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကနေပြီးတော့
ဓမ္မဗဟုသုတတွေတရားအသိတွေရရှိခဲ့မယ်ဆိုရင်ဖြင့်ကျွန်တော်တင်ဆက်ရကြိုးနှပ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအခုလိုမျိုးအဆုံးထိကြည့်ပေးကြတဲ့အတွက်လည်းကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ရဲ့အခုဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင် like လုပ်ပေးပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးခဲ့ကြပါအောင်ခင်ဗျာကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ